မင်္ဂလာပါရှင်ဒီပီပီယုံမြင့်တန်ချာရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်ရှမ်းပြည်နယ်နဲ့ကွေးနီပြည်နယ်အစပ်ကမိုးပြဲမြို့မှာစစ်ကောင်စီအတွက်အရေးပါတဲ့ဗျူဟာကုန်းတစ်ခုနဲ့စခန်းကုန်း၈ခုကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်နိုင်ခဲ့ပြီးလက်နက်ခဲယမ်းတွေလည်းသိမ်းဆည်းရမိခဲ့တယ်လို့မိုးပြဲပြည်သူ့ကာကွယ်ရေးတပ်ကနိုဝင်ဘာလ16ရက်နေ့ကထုတ်ပြန်ထားပါတယ်။နိုဝင်ဘာလ17ရက်နေ့မနက်ပိုင်းကစပြီးစစ်ကောင်စီတပ်ခြေကုပ်ယူထားတဲ့ဝါရီဆူပလိုက်ဒုံးဒူထံပွဲကုံ1ပွဲကုံ3ညောင်ဝိုင်းပီကင်းကောခူဆောင်ကန်းစီကားနှင့်ကျေးရွာတွေကတပ်စခန်းတွေကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။ဒါပြင်နိုဝင်ဘာလ15ရက်နေ့လည်းကမိုးပြဲမှာတစ်နှစ်ကျော်ကြာတပ်ဆဲထားပြီးစစ်ကောင်စီတပ်ရဲ့ပင်မသွေးကြောဖြစ်တဲ့စက်တော်ရတောင်ကုန်းဘော်ကခမရ918ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။မိုးပြဲမြို့ထဲကအရင်အထိုင်တွေအကုန်သိမ်းပြီးဖြစ်ပြီးလေရင်တွေလည်းကျဲလက်နက်ကြီးကတော့မိုးရွာသလိုပဲဖြစ်ကြောင်းစက်တော်ရကို15ရက်နေ့ကသိမ်းပိုက်ခဲ့ကြောင်းတပ်ဖွဲ့ဝင်တယောက်ကပြောပါတယ်။7/7စစ်စင်ရေးရဲ့9ရက်တာကာလအတွင်းစစ်ကောင်စီတပ်ကလေကြောင်းကနေဘုံကျဲတိုက်ခိုက်မှုပေါင်း26ကြိမ်ပြုလုပ်ခဲ့ပြီးလက်နက်ကြီးနဲ့ပစ်ခတ်မှုကိုလွိုင်လီလေးတက်တဲ့ဖေကုံတက်တွေကနေအချိန်ရင်900ကျော်ပြစ်ခတ်ခဲ့ပါရရှင်ရှမ်းပြည်နယ်မြောက်ပိုင်းပန်ဆိုင်ဂျူကုတ်နယ်ဇက်အနီးကဖိုင်ကောင်းစစ်ဆောင်စခန်းနဲ့ကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသနယ်ကြားမှတ်တိုင်125စစ်ဆောင်စခန်းတွေမှာမိုးအဆက်မပြတ်ရွာသွန်းတာကြောင့်စစ်ဆောင်တဲတွေထဲကိုရေဝင်ရောက်ပြီးအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့စစ်ဆောင်ပြည်သူတွေကပြောပါတယ်။နိုဝင်ဘာလ18ရက်နေ့ကစပြီးမိုးအဆက်မပြတ်ရွာသွန်းတာကြောင့်စစ်ဆောင်စခန်းတွေထဲကိုရေဝင်ရောက်ကရေတွေနဲ့အတူဘွက်တွေဖြစ်ပေါ်ပြီးသွာလာရအခက်အခဲတဲ့အပြင်နေထိုင်မကောင်းသူတွေအတွက်အခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။မိုးအဆက်မပြတ်ရွာသွန်းနေလို့စစ်ဆောင်စခန်းရဲ့ရေတွေဘွက်တွေနဲ့အခက်အခဲဖြစ်နေတဲ့အပြင်ဖြားနာတဲ့သူတွေများလာတော့အရေးပေါ်စေဝါးတွေလိုအပ်နေတယ်လို့စစ်ဆောင်ပြည်သူတယောက်ကပြောပါတယ်။လက်ရှိမှာလည်းမိုးအဆက်မပြတ်ရွာသွန်းနေတဲ့အပြင်လက်နက်ကြီးပစ်ခတ်တပ်တွေအဆက်မပြတ်ကြားနေရတယ်လို့တယောက်ဘက်ချမ်းဝမ်တိန်စစ်ဆောင်စခန်းကအပြည်သူတွေကပြောပါတယ်။ဖိုင်ကောင်းစစ်ဆောင်စခန်းမှာစစ်ဘေးဒုက္ခသည်900လောက်ရှိပြီးအသက်5နှစ်အောက်ကလေး100ကျော်နဲ့ကိုဝန်ဆောင်မိခင်40နီးပါးရှိပြီးကိုကန့်ကိုပိုင်အုပ်ချုပ်ခွင့်ရဒေသတရုတ်မြန်မာနယ်စပ်လောက်ကိုင်မြို့အနီးကနေကြာမှတ်တိုင်အမှတ်125မှာတော့စစ်ဆောင်ပြည်သူ15,000ကျော်ရှိတယ်လို့စစ်ဆောင်ပြည်သူတွေစီကသိရပါတယ်ရှင်မုံလိုင်းခက်စစ်ဆောင်စခန်းဘုံကျဲတက်ခိုက်ခံခဲ့ရတာတလားကျော်ရှိလာပြီးဒုက္ခသည်တွေဟာစိတ်တန်ရာတွေနဲ့ရင်ဆိုင်ဖြတ်တန်နေကြရဆဲဖြစ်ပါတယ်ဟန်နာသတင်းပေးပို့ထားပါတယ်ရှင်ကချင်လူမျိုးရင်အဖွဲ့ကျန်ယူကျန်ဤဌာနချုပ်တရှိရာလိုင်စာမျိုးအနီးမုံလိုင်းခက်ရွာကစစ်ဘေးဒုက္ခသည်စခန်းကိုအော်တိုဘားလ9ရက်နေ့ညကတိုက်ခိုက်ခံခဲ့ရပြီးနောက်အသက်ရှင်တန်ရင်တဲ့ဒုက္ခသည်တွေဟာစိတ်ပိုင်းနဲ့ရုပ်ပိုင်းဆိုင်ရာတိုက်ခိုက်မှုတွေနဲ့ရင်ဆိုင်နေရတယ်လို့ဒုက္ခတွေကိုကူညီကယ်ဆယ်ရေးလှုံ့ဆော်နေသူတွေကပြောပါရယ်ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ည7နာရီကျော်လောက်ကမုံလိုက်ခက်ဒုက္ခသည်စခန်းကိုအမျိုးအမည်မသိရသေးတဲ့ဖြစ်အပြင်းပုံအမျိုးစားနဲ့တိုက်ခိုက်ခံခဲ့ရတာကြောင့်ဒုက္ခသည်ကလေး7ယောက်အပါအဝင်29ယောက်အသက်ဆုံးရှုံးခဲ့ရပါတယ်တင်းဆိုတဲ့အတန်ကြီးကိုကြားလိုက်ပြီးမှဆိုအော်မူးကျူးခွဲတလူလူငရင်လုတ်တလူလူအဲ့လိုဖြစ်ပြီးမှနည်းနည်းငြိမ်သွားတဲ့ခါကျတော့ဟိုဆောင်းခွင့်ကြည့်လိုက်တော့အကုန်လုံးကလင်းနေပြီးမှအိမ်မှာဆိုလဲအကုန်လုံးလမ်းတွားလို့တော့မရတော့ဘူးဘီယိုဖျဲနဲ့အကုန်လုံးလဲလို့ကွဲပြဲအကုန်လုံးစုပ်ပြတ်တက်ကုန်လားလမ်းမပြင်လို့တော့မနေဖျဲပြီးမှထွက်ရမှာညီလေးဆိုလို့ရှိရင်တော့မနေတော့မှစားပြီးမှခြေတော့ကလေးကိုစားပြီးလို့ဆွဲထုတ်ပြီးမှပဲပြွေပြီးမှကလေးကိုပြွေပြီးမှပဲပြေးရဒီဘက်ကအဖေကလူများစုနေတဲ့နေရာဘက်ကိုထွက်ပြေးပြီးလာတဲ့အချိန်မှာဆိုလက်နဲ့ကြီးကတုံးချက်ပြန်ပစ်သေးတယ်မလကဆစ်ဆောင်စကန်တိုက်ခိုက်ခံရတာအချိန်တလနီးပါးကြာမြင့်လာပြီးဖြစ်ပေမဲ့ဦးမေအိမ်မဲဖြစ်ခဲ့ရတဲ့ဒုက္ခသည်600ကျော်နဲ့ဒိနခံနေရာကျော်စုပေါင်းလူ900နီးပါးဟာဒီနေ့အထိသဝနေရဲ့အခက်ခဲတွေအပြင်စိတ်တန်ရာတွေကိုပါရင်ဆိုင်ဖြတ်တန်းနေကြရဆဲဖြစ်တယ်လို့စေတနာဝန်ထမ်းတဦးကပြောပါတယ်အိမ်ကမိသားစု၄၅ယောက်အသက်ဆုံးရှုံးသွားတဲ့လူတွေဆိုအဲ့လိုအခုထိပဲပေါ့နော်စကားအဲ့လိုတို့အကြာကြီးတွန်းနေတဲ့ပေးလို့လည်းမရသေးဘူးပေါ့နော်နည်းနည်းပြောလိုက်ဆိုဝမ်းနေပြီးမှပုံမှန်အဲ့အဖြစ်ပြက်ကိုပြန်တတိယမှာအဲတို့ငူလာတာလို့ရှိတယ်ပေါ့နော်အဲ့ခါကျတော့တို့နဲ့
အဲ့လိုမျိုးကောင်ဆယ်လင်းသွားဖို့လည်းအဆင်မပြေတဲ့အခြေအနေရှိရပေါ့နော်မိသားစုဝင်တွေဆုံးရှုံးထားတဲ့လူတွေဆိုရင်ဒီတစ်ခေါက်မှလိုက်ခဲ့ရဲ့အဲ့ဒီဒီဘုံပေါ့နော်အဲ့ဒါကြာကြောင်အ IDP တွေရောမဟုတ်ဒီကဒေတာခံတွေလိုက်ပေါ့နော်အစိတ်ပေါ့နော်အဲ့လိုအမြဲတည်တည်ထားနေရဘို့တခုခုအတန်ကြာရနေဆိုအဲ့လိုမျိုးအဆူလိုက်ပြုံလိုက်အလူတရားတွေကကိုရှိတဲ့မှာကိုမြင်ခဲ့တယ်ကိုလည်းတွေးခဲ့ရတယ်ဆိုတော့အကုန်လုံးကထိတ်လန့်တာပေါ့နော်အကိုရင်မပဲနေရာမှမလုံခြုံဘူးဆိုတဲ့စိတ်ခံစားချက်လည်းအားလုံးတူတူပဲခံစားနေရတယ်လို့မွန်လခက်ကဆစ်ဆောင်တွေမှာစိတ်ပိုင်းဆိုင်ရာထိခိုက်ခံစားရမှုတွေအပြင်အားပြင်းဘုံကျဲတိုက်ခိုက်မှုကြောင့်နောက်ဆက်တွဲရုပ်ပိုင်းဆိုင်ရာထိခိုက်မှုတွေကိုပါခံစားနေကြရပါတယ်ကျမကျမရင်းနဲ့ပတ်သက်လို့ရှိတော့နှလုံးရောဂါတွေပါတယ်လည်းမရှိဘူးဘူးဒါပေမဲ့အေးဖြစ်ပြီးရဲ့နောက်ညညနေပိုင်းရောက်လာပြီဆိုရှိဒီနှလုံးမှာငာလာတာနှလုံးနဲ့အဲနှလုံးနေမှာငာလာတာအောက်မိမနာအနာသူတို့ခံစားရနောက်မှဘယ်ဘက်နာတစ်ဖက်လဲပြောလို့ရှိတော့လူပစက်လောက်တာပဲတည်ရဲ့တက်တက်ကွက်ကွက်မကြားနိုင်တက်ရှင်ကြံရစ်သူတွေမှာလက်ရှိအချိန်ကြီးဘုံကျဲတက်ခိုက်ခံရမှုကိုမယုံနိုင်လောက်အောင်ဝန်းနေပူဆွေးနေကြရပြီးစိတ်ပိုင်းဆိုင်ရာဆိုးဝါးထိခိုက်ခံစားနေရဆဲပါစီကောင်စီကလိုက်စားမျိုးအနည်းတဝိုက်မှာလက်နက်ကြီးနဲ့ပစ်ခတ်တာလေရင်နဲ့ဘုံကျိတ်တက်ခိုက်တာတွေကြောင့်ဘယ်နေရာမှလုံခြုံမှုမရှိတယ်လို့ခံစားနေကြရပါတယ်။ညရောက်မှာဝါရမ်းကြောက်ရတယ်။ကြောက်မိရပေါ့နော်။ညဆိုရင်လည်းအများတော်ကိုကိုရန်ကလည်းအဲ့လိုမျိုးညအချိန်မတော်ကြီးမှာညနဲ့တဲ့အချိန်မှာအဲ့လိုမျိုးပေါ့နော်ဖြစ်တဲ့အချိန်ကတော့ညရောက်မှာဝါရမ်းကြောက်ရတယ်ပေါ့သူကြီးချင်းကြီးကစားပေါ့နော်အကုန်လုံးဒီတော့အကုန်လုံးကအများကြီးတည်ထားနေရတာပေါ့နော်ဘယ်ချိုးဘာကြလုံးမယ်ဒီလာကြည့်ဘုံများပြန်လာချင်းမလားပေါ့နော်အများကြီးအစ်စိတ်ပဲပေါ့အဲကြောက်ရွံ့စိတ်ကြီးကသိုးရင်စိတ်ကြီးပေါ့နော်အစ်စိတ်ကြီးတော့အများကြီးရှိနေတာပေါ့ပြီးတော့အမြင်ရတာတော့နည်းနည်းတော့ခက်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 ဆိုရင်အဲကြောက်စိတ်ကလုံးဝပြုတ်ပွေလို့မျောဖြစ်နေတာပေါ့နော်စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စိုးမင်းကျုံကတော့မုံလိုက်ခတ်တက်ခိုက်မှုဟာသူတို့လက်ချက်မဟုတ်ပဲ KIA ရဲ့ Ammonium Nitrate လက်နက်ရုံမတော်တဆပောက်ကွဲမှုကြောင့်ဖြစ်ရတာလို့အောက်တိုဘာ17ရက်နေ့မှာပြောဆိုထားပါတယ်မုံလိုက်ခတ်ဒေသခံတူကတော့စစ်ကောင်စီရဲ့ထုတ်ပြန်မှုဟာမှန်ကန်မှုမရှိဘူးလို့ဆိုပါတယ်ဟိုသူတို့လက်နက်ကြီးပြည်ပြီးတဲ့နောက်နေ့မှာဆိုကျမတို့ဒီလိုက်မှာတွေ့လိုက်တာဆိုတဲ့သူတို့ရဲ့စစ်ကောင်စီပြောခွင့်ရဆိုမဲလုံးကပြောတာသူတို့မပြည့်ရပါဘူးလို့ပြောတာကျမတို့ကအမှန်တကယ်ခံစားရတဲ့လူကသူတို့ပြစ်လိုက်တဲ့လက်နဲ့ကြီးအခွန်မနာအခွန်စားတော့မှကျမတို့ဒီနေတဲ့ကျမတို့လှုပ်ထားတဲ့ဂတုတ်ကြီးချီကမီကြီးထည့်ပြီးမှစီထားတဲ့ဒီဆလာအိမ်မှာတော့မှလာကတ်ထားတာအချက်အကြီးကြီးပဲဟုတ်တယ်သူတို့ကမဟုတ်ဘူးလို့လားပြောနေရလေတက်တီရတက်တီပြစီရလေအေးသူတို့ရဲ့လက်နဲ့ကြီးစားတယ်အများကြီးကောက်ထားမိတယ်စစ်ဘေးဒုက္ခတွေကုညီချက်ပန့်ရင်းနဲ့ပတ်သက်ပြီး KIA ကဖွဲ့စည်းထားတဲ့ဒုက္ခတွေကုညီရေးအဖွဲ့အပါအဝင်အရက်ဖက်အဖွဲ့အစည်းတွေကပါဝိုင်းဝန်းဆောင်ရွက်နေပေမဲ့လိုအပ်ချက်တွေရှိနေသေးတယ်ပဲလို့ကုညီပေးညီသူတွေကပြောပါတယ်ရတပီသူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတဲ့စစ်ကောင်စီရဲ့လုပ်ရက်အပေါ်နာကျင်မိပြီးတရားမျှတမှုနဲ့ငြိမ်းချမ်းရေးအတွက်ကိုမုံလည်ခတ်စစ်ဆောင်တွေကတောင်းဆိုလိုက်ပါတယ်ကျမဟနာပါ DBB ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်